ပါမစ်ကေစတူဒီယိုနားဆင်အပိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ။ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ကရဲတပ်ဖွဲ့စခန်းတစ်ခုစူးစူးချက်ချာတယ်လီဖုန်းနဲ့ရောက်စခန်းမှုရဲအုပ်ခမောင်းတွေကဇပွဲပေါ်ကတယ်လီဖုန်းကိုကောက်ယူနားထောင်လိုက်ပါတယ်။ဟယ်လိုအမေရှိပါခင်ဗျ။ကလောမြို့နယ်ရဲတပ်ဖွဲ့စခန်းမှုရဲအုပ်ခမောင်းတွေပါ။ဘိုးကြီးကျွန်တော်ရဲတပ်သားတီဟာကျော်ပါ။အော်ဤတီဟာကျော်မင်းအခုဘယ်ကနေပြောနေရလဲ။ကျွန်တော်ပင်လုံးလန်းခွဲရရှာဝေးခင်မှာတာဝန်ကျနေပါတယ်။အခုစတာကိုချီဖူးမငယ်တို့ရဲ့စက်သုံးစီအယောင်ဆန်နဲ့ဆက်တာပါဘိုးကြီး။အော်အေးဟုတ်ပြီဟုတ်ပြီ။ပြောပြောဘာထုလို့လဲ။ပြောပါ။ရွေတန်းကြီးရွာအုပ်စုကြောက်ထန်းတော်ကြီးရွာရရကအဖွဲ့ဝင်ဦးစိုးတင်ရအကူညီတောင်းနေလို့ပါ။သူတို့ရွာဦးမျိုးအောင်စုသူရဲ့နေချန်စီရောအနောက်ဖက်မြေပေါ်မှာဒီရွာလေးနေတဲ့ဦးဆိုင်ဆန်ရဲ့သမီးမနှန်းခင်မြလင်းဆိုတဲ့အမျိုးသမီးတယောက်လဲကြတည်ဆုံးနေတာတွေ့ရဆိုလို့ပါ။အဲ့ဒါလူဝဲတို့ဆောင်ရွက်နေမှုအတွက်သတင်းပေးပါဆိုလို့ကျွန်တော်သတင်းပို့လာပါဘိုးကြီး။ဟေးနေပေါင်းတရားကျော်ရဲ့ကလီမလီကဘာဖြစ်လို့တရားလဲကွာ။ကလီမလီရဲ့အလောင်းမှာပိုက်ထီးဟာဦးဒီထွက်ပြီးတည်နေတယ်လို့ဆိုပါတယ်။တော့ကောင်ကိုက်ခဲရတာလားအသက်ခဲရတာဆိုတော့အတိအကျမပြောတတ်ပါဘူးလေ။ရာဇဝမှုမကင်းတဲ့ကိစ္စဖြစ်တာကြောင့်ဘယ်သူမှအနာကခွင့်ပေးမထားလို့ပြောပါရဗျ။ဟေးဟုတ်လားကွာ။စကမ်းမှုတယောက်တုံလို့သွားရပါပြီ။ကလောမျိုးနေကအလွန်ကိုအေးချမ်းတည်ငြိမ်တဲ့မျိုးနေ။တနစ်ကြလုံးမှလူတက်မှုတခါတော့မဖြစ်။မျိုးနေတွင်နေထိုင်ကြတဲ့ပြည်သူအများစုဟာစိုက်ပျိုးရေးနဲ့အသက်မွေးဝမ်းကြောင်းပြုလုပ်သူတွေဖြစ်ပြီးတော့ဝိတ္တမလောဘသားတွေနေကြပါရဲ့။မာနကင်းကြပါရဲ့။ခိုက်ရန်ဒေါသဖြစ်မှုရှားကြပါရဲ့။လိုပဲဖြစ်စေတိမ်မှုတေးခင်းတဲ့ပတ်သက်ကစုံစမ်းအဖြေထုတ်ပြဖို့တာဝန်ကရှိလာပြီးတော့ကင်ထားစဲဖုန်းကိုပြန်တင်လိုက်ပြီးမှုခင်းဖြစ်တဲ့စီကိုတွားရောက်စစ်ဆေးပြီးတော့လိုအပ်သလိုဆောင်ရွက်နိုင်ဖို့နေရင်းကောင်းဆောင်ဒူရဲအိုအင်းမြင့်စီကိုမျက်လုံးတွေကအကြည့်ရောက်သွားပါတယ်။အဲနောက်တော့ကြောက်ထန်းတောင်ရွာကလောရဲတပ်ဖွဲ့စခန်းနဲ့သုံးမိုင်လောက်ဝေးတဲ့ရွာလေးကမြေမကြီးတောင်ကြီးမှာရှိလာပြီးတော့တာယာလှပတဲ့မြေမကြီးတောင်လေးနဲ့အေးချမ်းလှတဲ့ရွာလေးပါ။နေရင်းအဖွဲ့ကောင်းဆောင်ဒူရဲအိုအေးလွင်တဲ့အဖွဲ့ဒီပင်ကြီးရွာအုပ်စုရရကအုတ်တာဦးမျိုးညွန့်နဲ့အတူအခင်းဖြစ်အရက်ကိုရောက်ခဲ့ပါတယ်။တေဆုံးသူရဲ့အလောင်းကိုစစ်ဆေးခဲ့ပါတယ်။တေဆုံးနေသူကမိန်းကလေးဖြစ်ပြီးတော့ဒုနှစ်ဖက်ထောင်းလေးကခေါင်းပေါ်မှာရွာတောင်ပိုင်းကိုကြကခေါင်းကရွာတောင်ပိုင်းကိုကြပြီးတော့အနောက်ဘက်ကိုငယ်ဆောင်းနေပြီးအလောင်းရဲ့ဝမ်းပိုက်ကဦးရီထွက်ကအသက်20ကျော်နဲ့ချက်အောင်မှာတော့ထိုးသွင်းတံရတစ်ချက်နဲ့ညာဘက်နေ냐မှာထိုးသွင်းတံရတစ်ချက်တို့နဲ့တေဆုံးလို့နေပါတယ်။နေတဲ့ခေါင်းဆောင်ဒူရဲကိုအေးလွင်ဟာရရကအဖွဲဥက္ကဋ္ဌဦးမျိုးညွန့်ကိုမေးပါလေ။ဥက္ကဋ္ဌမင်းကလေးနာမည်ကဘာတူလဲလေဗျ။ဥက္ကဋ္ဌကြီးကခလန်းလန်းကဝိုင်းကြည့်နေသူလူအုပ်ထေကအမျိုးသားတစ်ယောက်ကိုခေါ်ပြီးတော့ဒီမင်းကလေးနာမည်ကဘာတူလဲလေ။နန်းခင်မြောင်းလေးမှာဥက္ကဋ္ဌသူ့ဖေကဦးဆိုင်ဆန်လေ။ဩအေးဦးဆိုင်ဆန်ရဲ့တမီးလေးကိုသူကအကြီးမလားအငယ်မလား။အငယ်မလေးပါဥက္ကဋ္ဌ။ဟေးဒါဆိုရင်ငယ်ငယ်ကလေးဟာမျက်စိမမြင်တဲ့ကလေးမလေးပေါ့။ဟုတ်ပါတယ်ဥက္ကဋ္ဌသူ6နှစ်တမီးတွေကမျက်မမြင်ဒုက္ခိတဘွားရောက်တာပါအခုဆိုကောင်မလေးရဲ့အသက်က25နှစ်လောက်ရှိပါပြီဥက္ကဋ္ဌကြီးကတေသူရဲ့နာမည်နန်းခင်မြောင်လင်းဖြစ်ပြီးတော့အဖနာမည်ကဦးဆိုင်ဆန်ဖြစ်ကြောင်းအသက်က25နှစ်ဖြစ်ကြောင်းအမှုစေရာရှိနေထင်းကောင်းဆောင်သူရဲ့အိုအေးလွင်ကိုအတည်ပြုပေးပါတယ်ရဲအိုအေးလွင်ကချက်ချင်းပဲကလော့စကန်မှာကျင်းရခဲ့တဲ့စကန်မှုစီကိုစကားပြောစတဲ့သတင်းပို့ပါတယ်ဝေးကျွန်တော်အလောင်းအနေထားကိုကြည့်ရတော့အသက်ခံရတော့ထင်ပါလေ။နောက်ပြီးတော့အေးဆက်ပြော။ဒီနေရာမှာဓာတ်နဲ့ထိုးတက်ပြီးမှအလောင်းကိုတင်လာပြီးတော့ဒီနေရာမှာလာချတယ်လို့ယူဆပါတယ်ဗျ။အလောင်းကိုရုပ်အမည်တည်ပြုချက်ရပြီလား။ဟုတ်ကဲ့ရပါပြီ။နာမည်ကနန်းခင်မြောင်းလင်းပါ။အဖနာမည်ကဦးဆိုင်ဆန်။အသက်ကတော့25နှစ်။တေသူမင်းကလေးကမျက်မမြင်ဒုက္ခိတလေးပါ။ကောင်းပြီကွာ။အလောင်းကိုခြေရာလက်ရာမှာပြက်စင်နေ။မြို့နယ်မှာတရင်ပို့ပြီးတော့ငါခုချက်ချင်လာခဲ့မယ်။ဟုတ်ကဲ့ပါ။စကန်မိုးရဲဟုတ်ခမောင်းတရားဆိုင်ကင်းနဲ့ပြေးလွှားရောက်လာခဲ့ပြီးတော့အလောင်းကိုစစ်စစ်ဆက်ဆက်စစ်စစ်ပြီးမှတ်ပါလေအသက်ခင်ရတာအခင်းဖြစ်တဲ့ရက်ကိုတက်ပုံရိုက်မှတ်တမ်းတင်စီပြီးတော့အနည်းပတ်ဝန်းကျင်မှာတဲလွန်စာရှာပြီးအလောင်းနားမှာတွေ့ရတဲ့ပလိုက်နဲ့အဝတ်စားတချို့ကိုတက်တီကန်ဖြစ်နေတိမ့်လိုက်ပါလေဒါအပြင်ရွာသားတယောက်ကိုခေါ်ကထုံးမုံနေယူခိုင်းပြီးတော့ထုံးမုံဖြူကအလောင်းအနေထားကိုမှတ်သားပြီးတက်ဆက်ချင်းမှာပဲအလောင်းကိုစိတ်ယုံပို့တဲ့စီစဉ်ကြပါလေစကံမှုကအလောင်းကိုရင်ခွဲစစ်စစ်လုပ်ပြီးဖို့မြို့နယ်ဆရာဝန်ကြီးကိုရေးစည်းဆောင်တဲ့သူအနံငယ်ပြီးတော့အချင်းကမိုးလဲနှစ်နာရီဆရာဝန်ကြီးကတော့အားလုံးနားလေစကမ်းမှုကြီးကျွန်တော်တို့ရဲ့စေယုံစည်းရင်ကမိုးလဲနှစ်နာရီကျော်ရင်ခွေးစီစီခြင်းကိုမလုပ်ရဘူးလို့စီကံချမှတ်ထားလေဗျအဲဒီတော့မနေ့ပြန်မှပဲကျွန်တော်လုပ်ပေးမယ်ဗျ။ဟောဟုတ်ကဲ့ပါဆရာရင်ခွေးစီစီမယ့်အချိန်ကျွန်တော်စကမ်းကိုဖုံးဆက်လိုက်မယ်စကမ်းမှုလည်းတစ်ခါလေးလာကြည့်ပေါ့ကျေးဇူးတင်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့ခွင့်ပြုပါအောင်ကျွန်တော်အခင်းဖြစ်ရကိုသွားပြီးတော့စစ်ဆေးကြလေးရှိလို့သွားလိုက်ပါမယ်ကောင်းပါပြီဗျကောင်းပါပြီအခင်းဖြစ်ရဖြစ်တဲ့ကြောက်ထန်းတော်ကြီးရွာလေးကိုတစ်ခေါက်ပြင်ရောက်ခဲ့ပြီးရောင်လူကြီးကိုခေါ်ကမှုကင်းနဲ့ပတ်သက်ပြီးတော့မရှင်းတဲ့ချက်လက်တွေ
သူ့ရင်ထဲမြောက်မိမြန်းစုံနှမ်းမှဖြစ်တော်မှာဖြစ်ပြီးတော့ပထမဆုံးသူမေးလိုက်တာကကောင်မလေးဟာမျက်စိမမြင်ဘူးနော်ဟုတ်လားဟုတ်ပါတယ်ဗျာချောင်းနဲ့သမီးလောက်တည်းကမျက်စိကွယ်သွားရှာတာပါကလေးမလေးကလမ်းသွားရင်တုံးနဲ့ထောက်ပြီးတော့သွားပါတယ်ဒီရွာတခွင်တစ်ပြင်ဘေနီယာရဲ့ပြဝေနေထားဘယ်လိုရှိလဲဆိုတာသူအလွတ်ရနေပါတယ်တယောက်ထင်းနေရောညပါသွားလာနေပါတယ်သူ့ကိုတရွာလုံးကလည်းတနာကြပါတယ်ချစ်လဲချစ်ကြတယ်ဆိုတော့ဘာအနေမှလည်းမဖြစ်ခဲ့ပါဘူးအခုမှဘယ်လိုဖြစ်လဲတော့မပြောတတ်ပါဘူးကိုကြီးရဲ့ကျွန်တော်ကမင်းကလေးရဲ့အလောင်းကိုသာမြင်ရတာဆိုတော့သူ့ရုပ်ရည်ကဘယ်လိုနေထားရှိလဲဆိုတာခံမှန်းမှုမလွဲတော့ဘူးဗျရုပ်ကပြက်စပြုတ်နေပြီဟုတ်ကဲ့ပြောပြပါဦးမင်းကလေးရဲ့ရုပ်ရည်ကဘယ်လိုမျိုးလဲဗျသူမှအားနေချက်ဆိုလို့မျက်စိကြွေတာပဲရှိတာပါဘူးကြီးရဲ့မင်းကလေးတယောက်ရဲ့ရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်ဖွံ့ဖြိုးမှုအားလုံးကြည့်စရာကောင်းတဲ့ရုပ်ရည်လဲပိုင်ဆိုင်ထားတဲ့သူပါဒါနဲ့အလောင်းကိုစားရတာဘာတူလဲဥက္ကဋ္ဌဒီရွာကကျွဲချောင်းသားလေးဖူးတာသူကတွေ့တာပါဘူးသူမောကြီးစားတွေဘာတွေရှိတယ်လို့ကြားဘူးမြင်ဘူးလားကြီးစားတွေဘာတွေရှိတယ်လို့တော့ကြားလည်းမကြားဘူးပေါ့တွဲတော်တွဲလာလို့တာလည်းမမြင်မိပါဘူးဒီလိုဆိုရင်သူနဲ့ရန်ဖြစ်တာတော့စကားများတာတော့သူ့ကိုမုန်းနေသူရောရှိတာဥက္ကဋ္ဌကျွန်တော်တင်းတော့တော့မရှိနိုင်ပါဘူးဒီရွာတရွာလုံးကသူ့ကိုတနာကြပါတယ်ချစ်ကြပါတယ်တပ်ပစ်လောက်တဲ့အထိမုန်းနေသူတော့လုံးဝမရှိနိုင်ပါဘူးဘူးကြီးရဲ့သူမိသားစုရဲ့အချင်းတွေပြောပြပါအောင်ဗျသူဘီကတော့ဦးဆိုင်ဆံပါသူကမိမနှစ်ယောက်ရှိပါတယ်ပထမအိမ်တော်နေကတော့မနန်းခင်မြောက်ကိုမွေးတယ်ဒုတိယအိမ်တော်နေကျမစိုင်းမောင်နဲ့နန်းခင်မြလွင်ရဲ့အဲတားငယ်ဆုံးလေးတစ်ယောက်ရှိတယ်နေပေါင်းကျွန်တော်ကလေးမလေးရဲ့နာမည်မေ့နေတယ်ဘယ်သူပါလိမ့်ကြားပါလေကိစ္စမရှိပါဘူးဒီလောက်တည်ရင်ဖြစ်ပါတယ်နန်းခင်မြလွင်ပါရောအမေရှိလားမရှိတော့ပါဘူးကြီးဝေလွန်သွားရှာပါပြီဦးဆိုင်ဆံကအသက်68နှစ်ရှိပြီးတော့အလုတ်ခံလည်းမလုပ်နိုင်တော့ပါဘူး။ဘုရားတရားအလုတ်ပဲစောက်ချလုပ်ပြီးတော့သမီးကြီးနန်းခင်မြတို့ကလည်းအိမ်တော်ကျပြီးတော့အိမ်ခွေးနေပါလေ။သူ့ယောက်ျားနဲ့ကလေးနှစ်ယောက်ရပြီးမှယောက်ျားတည်သွားလို့အခုတော့မုတ်ဆိုးမှဖြစ်နေတာပါ။အခုတည်တဲ့နန်းခင်မြလည်းကတော့သူ့ကိုစိုင်းမောင်ရင်သူ့ရဲ့အငယ်ဆုံးလေးရဲ့အတူတူနေပြီးတော့လုပ်ကင်စားတောင်းနေပါလေ။ဒါဆိုဥက္ကဋ္ဌစိုင်းမောင်ကရောဘယ်လိုနေထားရှိလဲ။စိုင်းမောင်ကတခါတလေဆိုရင်တော့တောက်တဲ့စားတတာလွဲလို့ရိုးစားပါလေ။အလုပ်လုပ်တာတဲထုတဲ့လုပ်ငန်းလုပ်ပါတယ်။အဲသူ့ရဲ့ညီငယ်ဆုံးလေးနဲ့အတူတူပါ။တဲထုတဲ့လုပ်ငန်းလည်းတဲကားတွေလာရင်လာတာလို့အလုပ်ရတာဆိုတော့တခါတလေမိုးချုံမှပြင်ရပါတယ်။ပြင်လာရင်တော့ပင်လောင်းလမ်းခွင်းကနေအရက်ဝဲလာပါတယ်။ရွာရောက်တော့သူ့ရဲ့တငယ်ချင်းတွေစုပြီးတော့တောက်ကြပါတယ်။ဒီရွာဘက်ကအရင်မရောရဘူးလို့ရွာကကိုယ်ခွေတဲ့ဆရာကတားမြစ်ထားလို့သူမှလည်းအရင်မရောမအောင်။ဆိုင်းမောင်တို့လို့တောက်ချင်နေဆိုရင်ပင်လောင်းလမ်းခွင်းကနေဝဲတောင်းမှပဲရပါတယ်။ကမာလီကထမင်းဟင်းနဲ့ကောင်းကောင်းချက်တက်ပါတယ်။အကူနဲ့မအောင်အလုတ်ကပြန်လာရင်အတင်စားလို့ရအောင်ဆိုပြီးတော့ခုခဲ့ကျွေးတတ်ပါလေ။သူကမျက်စိမမြင်မိမဲ့အဲ့ရတွေအကုန်လုံးလုတ်တတ်ပါလေဘူး။မနဲ့ထမင်းဟင်းချက်ပြီးပြီဆိုတော့ကောင်မလေးကအိမ်လေတက်တဲ့အကျင်တော့ရှိပါလေ။အထူးသဖြင့်တော့သူကတခြင်းဆိုတာဝါသနာပါပါလေ။တခြင်းတစ်ပုဒ်ကို၄-၅ခါလောက်နားထောင်လိုက်ရင်သူကအလွတ်ရသွားတယ်လေ။စီမံဝါမံတန်နေတန်သာမှန်မှန်နဲ့ကိုသူစုနိုင်ပါလေ။အဲ့ဒီပါရီလေးကတော့ထူးတယ်လို့ပဲဆိုရမှာပါ။ပြီးတော့အတန်လေးကလည်းဂျူနာတန်ပါပါလေ။ပင်လုံးလန်းခွေးကကာရာဝေးဆိုင်ကိုသွားပြီးတော့သူကဆိုတတ်ပါတယ်။အဲ့ဒီဆိုင်ကလေသူဆိုတာလေးကိုတိတ်ခွေနဲ့အတန်ဖမ်းပြီးလို့အဲ့ဒီခွေကိုယူပြီးတော့ကက်ဆက်ရှိတဲ့အိမ်ဒီမှာလေသူကဖွင့်ခိုင်းပြီးတော့ပြန်နားထောင်တာလေးလည်းရှိတတ်ပါတယ်။ကောင်မလေးအသက်ခံနဲ့ပတ်သက်ပြီးတော့ဒီရွာသူရွာသားတွေကဥက္ကဋ္ဌအနေနဲ့ဘယ်သူဖြစ်နိုင်တယ်လို့ထင်နေဗျ။ဒီရွာသားတွေကတော့နန်းခင်မြလင်ကိုတတ်တဲ့သူတော့မရှိနိုင်ပါဘူးဗျာ။ဒီရွာလုံးကသူ့ကိုချစ်ကြပါတယ်။ဒုက္ခိတလေးမို့လဲတနာလေတနာကြပါတယ်။ပြီးတော့ကြောက်ထန်းတောင်ရွာဆိုတာလျှက်စင်မီလေးရှိတယ်ရေလေးရှိတယ်ညာရင်ညလာတွားရင်လာရင်လုံလောတဲ့အလင်းရောင်ရှိတဲ့အတွက်ရံသူမျိုးငါးပါးရံကိုကာဝယ်ဖို့ဒုံဆောင်တာလို့ဓားဆောင်တာလို့ဆိုတာလေဒီရွာသားတွေမှာအလေးထားမရှိပါဘူးအခုကောင်မလေးအသက်ခံရတာဟာခြုံထက်တဲ့အရာနဲ့အထိုးခံရတယ်ဆိုတော့ဒါပဲဖြစ်မှာပေါ့ဟုတ်လားဘွေဟုတ်တယ်ဗျဓားနဲ့ထိုးတယ်လို့ပဲကျွန်တော်လည်းယူဆပါတယ်ဟုတ်ဘွေဓားကင်တဲ့အလေးရှိသူတယောက်ဒီရွာကိုရောက်နေတာတော့ရှိပါတယ်အဲ့ဒီကြောက်တော့ဖြစ်နိုင်တော့တယ်ဗျဘသူလေးဗျ။နာမည်ကတော့ကျော်ထူးလို့ခေါ်ပါတယ်။သူ့ဇာတိကမြင်းမထီကြီးရွာအုပ်စုအလေရွာပါ။ဒီရွာမှာသူ့အမိနဲ့ပထွေးရှိပါတယ်။ဒီကိုလာပြီးတော့လေယာဉ်လုပ်ငန်းလုပ်တာပါ။ကောင်လေးကပုံသင်ဆက်ဆံရင်တော့ကောင်းပါတယ်။ဒါကြောင့်ဒီရွာမှာသူနဲ့ခင်တဲ့သူလည်းတော်တော်များပါတယ်။ဒီရွာသားရဲ့မှာသူနဲ့အရင်နှင်းဆုံးလူကတော့အခုအသက်ခင်ရတဲ့နန်းခင်မြောင်လင်တို့အိမ်တော်ဘက်ကဦးမောင်ထွန်းဒေါ်များတို့ရဲ့သားတွေပါ။အထူးခြားတာတကူကကျော်ထူးလေးကတည်ဆုံးသူနန်းခင်မြောင်လင်ရဲ့အမဖြစ်တဲ့ကလေးနှစ်ယောက်အမေမိုးဆိုးမလေးနန်းခင်မြတ်သူကိုတုံးချိန်လောက်ချီးရေးဆိုဦးတယ်လို့သိရပါတယ်။ကျော်ထူးကလူပြောလားဗျ။မဟုတ်ပါဘူး။သူမိမကသူ့နဲ့သဘောထားချင်းမတိုက်ဆိုင်လို့ထင်ပါရဲ့။ပ
不得谁倒闭着送死人大路。只刚我潘西谁家里让看一下吧。不及慢慢没有了。哦好比好比。这样对比。哎呀我说到骗来你了。由于欧三里的面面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 我爸爸这个可能会吗哦好给好给。恩心说我告这句话路径也等我慢慢抓笔着这个会来比。而理解是为了写这会问你个恩魔的恩脑里个恩干嘛我一谈看了一把的。这句话路径个谈看你的图个记忆呢。教主没有没在洗流的可不一路拉口了。呀教主个谁个拉口的说话叫这点人皮抓笔面试一面的别抓把的。给教主查过。好你看来给。啪我这种嘛把别吸住了啪这种嘛后者把妈妈漏包。马路口口的没嘛别吸住了没后包。没在里面吸住吧。没叫完的。没嘛别没吸这些马路边漏边没。可以别的后边了。给他的。就如何没他见他见的太阳个他比着结果尿个离得配的切个没地没他尿比着是看我口头话的。毛衣那边啊就是喏。好吧你不会。给我。没人那边边得家那边吸的呢啪。比如阿带阿帕米阿留开撒比如有个。这种嘛就读书的那边都不如来口家吧里。阿带嘎到那些空白呀阿留开到当初为什么的不记得。哎好比没人的交通到有啥地方好不能好不好呀这种话明明提及有数来有阿吧。明提有被动的撒比如有他了。这种汤农啊超级超过你朱莉亚瓦族拉里留个。为了提有数交通到提有嘛你的。这种也不对五步内阿米朝跟三路也雷亚龙安的有乌鸡楼跟比武所谓提话要开吧的。要么你比阿楼楼内内提话打理内调内调银亚国破店门围路也应该要开吧的。都路亚的嘛蒙拉乌塞跟我们一刷绝盖杀的四眼阿楼的有这种楼吧的看看。我的前天嘛为这种米巴里也雷亚龙安的比没他吧追比着这种楼比给吧的。哎嘛那拉拉你比着这卡提话的你的故作乌门拉一马的四眼阿楼楼吧的。这家往后的就能把妈妈留下不一样不一毕竟的对上比方下。高明里没有啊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 把别人对上。交出地后啊谁给我出看一下的路高爱谁加大比着修地也别没皮。还没念了过。哎呀哎呀没呀就能把我的小龙别提多看比你们那么低保呀。哎呀将来就能 CTK 机会给他吧。就这个就能比我个将都地的路听了里就能看啥压力里吧。这种高难将 PR 的对对面站里那我拿下了么手毛病没有不那么高难的话这种话到这把里不会母亲的对出来的标把里我们家看他到比较看他看他都有钱的对假如都看他也没洗手提马里都够都没漏点的漏漏多大吧这种不会也没在哈别让我表妈们好不出来这种地方里把别人来说啊哭都得比这边来路这边出门谁公的第二问这款本金着来哎你给啥地方我接着不露多面了看一下吧。毛爷不都接款办路嘞表吧没接款办的时候不都嘞这有阿伯了。这种表下他咱们几包表跟一个新民里对他讲嘛说了吧。教主个上帝的是高过加了一下的干嘛是看木暗恶多一下吧嘞两个苗族过教主个接款办的将地差别没教主也表过加钱了但没没地将上面了没来吧嘞。给表妈别表吧我不这么想表吧我对今天母亲不代表也记录没压力过。这家路没好吧我哭得的南开苗路也妈南开苗的妈都要来谋生嘛吧要家送到毕业闹大的明天要来悠悠的大楼跟三爷内不怕我住在夜店里吧给他讲不怕住节目就能七块半给他吧这边没说说话就能表里带你可以要买的不易没人家的话别妈洗了就能家哦孤大孤独也临摩家妈一把的小妈妈细胞看看没有人都入了孔明记录一把的但那不会这种的苦恼没心哪里没问必要吧把那个不会哭这种是你的南开庙里对待给上的不得比如我等阿路是你的了吧哎好的屁啊你不会
ကျွန်တော်ကသူ့မဆရာချစ်ခွင့်တောင်းထားတဲ့သူပါသူ့ကိုတစုံတရာကျူးလွန်လိုက်ဒီနေ့ပြန်ချင်နှုန်းနဲ့ဆောင်စားမျှော်လင့်နေတဲ့ခွင့်ရလိုလိုဆုံးရှုံးသွားမှာလေဗျာပြီးတော့လေနန်းခင်များတို့ရဒုက္ခိတမလေးသူ့ကိုမြင်နှမချင်းစာနာမိလို့တနာလာကြောင်းကျွန်တော်စိတ်နေတော့မပြေမပါဘူးကြီးကျွန်တော်ရဲ့လိမ္မောချမ်းမလောက်ကင်ကြလေးတွေလောက်ကင်ပြီးတော့မနေ့စနေလောက်ရွာပြန်လာတော့နန်းခင်များလင်းတေးတော့တီးရတာပါကျွန်တော်ဘိုးကြီးတို့အထင်မလွဲပါနဲ့ဗျာအခုတော့ကျွန်တော်ရှင်းပြနေအောင်တော့ဘိုးကြီးကမယုံသေးဘူးဆိုရင်တော့ဘိုးကြီးတို့အချိန်ဖုံးတယ်လို့ဖြစ်နေပါလိမ့်မယ်ကျွန်တော်စီစဉ်လာနေပြောတာပါဗျာကျော်ထူးပြောတဲ့စကားကနီလန်းတော့ကြပါလေစကံမှုကိုယ်တိုင်လေကျော်ထူးပြောတာတွေကိုရှင်းဘူးရသဘောတူလက်ခံပြီးကျော်ထူးကိုချုပ်ရမန်ယူကအချုပ်ခန်းလေးကိုပြန်ထည့်ထားပြီးတော့စကံမှုရဲအိုခမောင်းထင်းနဲ့အခင်းဖြစ်ရာစီကိုတစ်ခေါက်ပြန်လာခဲ့ပါလိမ့်ကြီးရွာဥက္ကရာကြီးကိုတွားတီးပြီးတော့သူ့ကိုမြင်လိုက်တာနဲ့ဥက္ကရာကြီးကဘလို့လေးဗျာဘိုးကြီးပုံကောင်ဖော်ပြီလားမဖော်ဘူးဗျတည်တည်ချာချာစိတ်ကြည်လိုက်တော့ကျော်ထူးမဖြစ်နိုင်ဘူးဥက္ကရာကြီးဒါကြောင့်ဒီရောက်မှာနန်းခင်မြောင်းလင်းနဲ့အတွဲများတဲ့သူဘယ်သူရှိသေးလဲပြောပါဦးနန်းခင်မြောင်းလင်းနဲ့အတွဲများတဲ့သူကမချိုပဲဘူးရဲ့ပင်လုံးလန့်ခွေကကာရာဝေးဆိုင်ကိုတွားကြည့်မယ်ဆိုရင်လည်းစိတ်ရှိရှိနဲ့သူကပဲလိုက်ပို့တာမချိုစိတ်ကြည့်ချင်လို့လားဟုတ်တယ်ဗျကျော်လေးမှာပဲခဏလောက်မေးစမ်းကြည့်မယ်ခေါ်ပြီးပါဦးရပါလေဘူးကြီးရဲ့ကျွန်တော်ခေါ်ခိုင်းလိုက်ပါမယ်နာမည်ကမချိုနော်ဟုတ်ပါလေဘူးကြီးမချိုကအခုတည်တဲ့နန်းခင်မြောင်းလင်းနဲ့အတွဲများနေလို့သိရပါတယ်ဟုတ်ပါသလားဟုတ်ပါလေဘူးကြီးကျမတို့ကငယ်တငယ်ချင်းတွေပါခင်မလွန်ရဒုက္ခိတမှုလို့လေကျမကတနာလို့အနုနာခံခဲ့ပါတယ်။ तू ဟာတချင်းဆိုတာလေဝါသနာပါတယ်လေ။ဒါကြောင့် तू တချင်းဆိုချင်လို့လိုက်ဖို့ပါဆိုရင်ပင်လောင်းလန့်ခွေရကာရာအိုကေဆိုင်ထိပို့ပေးပါတယ်။ तू ဆိုတဲ့တချင်းကိုကက်ဆက်ခွေဖွင့်ပေးပါဆိုရင်လေကျမပဲစီစဉ်ပေးပါတယ်။ကျမသူ့ရဲ့အကြောင်းမတွေးတာပဲကောင်းပါလိမ့်ရှင်။တွေးရင်လေစီမကောင်းလုံးလို့ပါ။ခင်မလွန်ဆိုတဲ့တချင်းကိုကက်ဆက်ခွေသွင်းပြီးတော့ပြန်ယူလာတယ်ဆိုတော့ဖွင့်မို့ကက်ဆက်ကခင်မလွန်ရအိမ်မှာရှိတယ်ပေါ့။ခင်မလွန်ရအိမ်မှာတော့ကက်ဆက်မရှိပါဘူး။ရောကက်ဆက်ရှိတဲ့အိမ်ဒီမှာသူလိုက်ပြီးတော့နားထောင်ပါလေအများဆုံးသူနားထောင်တဲ့အိမ်ကတော့ကိုအောင်စိုးတို့အိမ်ပါအောင်စိုးဟုတ်လားမချို့ဟုတ်ပါလေကိုအောင်စိုးတို့အိမ်မှာကက်ဆက်ရှိပါတယ်အင်ဂျင်နဲ့လည်းနှီးပါတယ်ဟိုဘက်လမ်းဒီဘက်လမ်းမှာမျက်စောင်းတို့ပါပဲဒါနဲ့မချို့မှာအိမ်တော်ရှိတယ်နော်ဟုတ်ကဲ့ဘာလို့လဲဗျတက်မလို့ငိမ့်စားပါနမေကကိုတန်းထူအောင်နဲ့ကောင်းပါပြီသူနဲ့စကားနည်းတော့ပြောချင်တယ်ဗျခဏလောက်လှုပ်ပေးပါလားဟုတ်ကဲ့ရပါလေရှင်တန်းထုံအောင်ရောက်လာခဲ့ပြီးအမှုစစ်ဘက်ကတန်းထုံအောင်ကိုအကဲခတ်ပြီးတော့စစ်စေးမင်းမြန်ကြည့်ပြီးသူဟာခင်မြောင်လင်းချောင်းနဲ့ပတ်သက်ပြီးတော့မိမရဲ့တငယ်ချင်းဖြစ်တာကြောင့်တန်ရောစင်ရှိကြောင်းမမျောလင့်မဲ့တေးဆုံးသွားတာကြောင့်စိတ်မကောင်းဖြစ်ရကြောင်းလူသက်ခင်ရချင်းဖြစ်တယ်လို့ရွာထဲမှာသတင်းထွက်နေတော့တက်သူကိုလည်းရွံရှာဆက်ဆုပ်ကြောင်းပြောလာပါတယ်အမှုအတွက်ကတော့မတင်ကားပေါ်ရာတဲလွန်စာတစုံတရာလေးတော်မှမတွေ့ရပါဘူးဒါကြောင့်အပြစ်ရှိသူလို့မယူဆရတဲ့တန်းထုံအောင်ကိုပြန်လွတ်ပေးပြီးတော့တိတ်ဆုံးသူရဲ့ခနာကောင်မှာဝစ်ဆင်ထားတဲ့ထမင်းဟာနန်းခင်မြလို့ရဲ့အမားဖြစ်သူနန်းခင်မြသူရဲ့ထမင်းလို့သိရပြီးဒါကြောင့်အမားဖြစ်သူရဲ့ထမင်းကတေသူရဲ့ညီမခါပေါ်ဘားကြောင့်များရောက်ရပါလေအဖြေထုတ်ကြည့်ရမှာဖြစ်ပြီးတော့နန်းခင်မြသူကိုခေါ်လိုက်ပါလေနန်းခင်မြသူကကလေးနှစ်ယောက်မိခင်မုံဆိုးမှဖြစ်ပြီးတော့ရဲခါခေါ်ခြင်းကသူ့ညီမအကြောင်းမင်းမြန်စစ်စေးဖို့ခေါ်တယ်ဆိုတာသိတာကြောင့်မျက်ဝင်းမှာလေမျက်ရည်တွေကအပြည့်အခုလိုခင်မြကိုခေါ်ရတာခင်မြညီမအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မေးကြည့်ခြင်းလို့အေးတော့ဗျာခင်ဗျားသိတာတွေအကုန်လုံးပြောဗျာခင်ဗျားပြောတာတွေကမှအမှုနယ်ဆိုင်တာတွေကျွန်တော်ရွေးထုတ်ပြီးတော့ဆက်လုပ်ဆရာရှိတော့လုပ်လို့ရမှာကဲပြောတော့ဗျာကျမတို့ကအဖေတို့အမေကွေးညီမပါဘူးကြီးတို့မောင်နှမသုံးယောက်ကအမေတစ်ယောက်ကျမအဖေဦးဆိုင်ဆိုင်ရဲ့နောက်မိန်းမမွေးတာပါဒါကြောင့်သူနေနေတော့ကွေးပါတယ်ကျမအမြင်မတော်လို့ဆုံးမရင်တို့တွေကသိမခံနိုင်ကြပါဘူးတို့ထင်ကကျမအိမ်တော်ကွေးတဲ့မိသားစုတာဝန်ကိုလည်းဘာမှမမေ့ရဲရတာဝန်ယူခဲ့တာမရှိလို့လေးစားစရာမရှိဘူးဆိုတဲ့သဘောပါကလေးလေးပေါ်မှာကျမဩဇာမညောင်းပါဘူးအမြင်မတော်လို့ကျမကဆုံးမရင်လေသူတို့မကြိုက်ပါဘူးဒီလိုကသူတို့မောင်နှမချင်းပြဿနာတက်တယ်လို့လည်းတခါကြားပါလေဘယ်လိုပြဿနာလဲအကြီးကောင်ဝင်းနေကနန်းခင်မြလွင်ကိုရိုက်ပြီးတော့ဆုံးမတယ်တဲ့ရိုက်ပြီးတော့ဆုံးမတယ်ဆိုတော့ဘာပြဿနာလဲခင်ဗျားသိတယ်တော့ပြောပါဦးဒီလိုပါနေ့ရက်တော့ကျမမသိတော့ပါဘူးည7နာရီလောက်မှာဒီဝါးလေးနေတဲ့ကြော်တန်းအိမ်ကိုသူအလဲသွားတယ်တဲ့ကျော်တန်းနဲ့မတွေ့ပဲနဲ့သူမိမမမျိုးနဲ့တွေ့တော့မမျိုးကညံ့နေနေပြီခင်ဗျာလေညီဒီအချင်းကအိမ်လေရမယ့်အချင်းမဟုတ်ဘူးဆိုပြီးတော့အိမ်လိုက်ပို့ပေးတယ်တဲ့ဒီအကြောင်းအကူဖြစ်တဲ့ဝင်းနဲ့မမျိုးကတိုင်တယ်တိတ်ပြီးတော့လှုပ်မထားဖို့လေမသူတော်နဲ့တွေ့ရင်ဒုက္ခရောက်နိုင်နေပေါ့ဒါနဲ့ဝင်းနဲ့ကသူ့ညီမကိုရိုက်ပြီးတော့ဆုံးမတာပါနောက်ဆိုရင်ဘယ်မှမတော်ရအောင်တော်တာတွေ့ရင်အသေးပဲလို့လဲကျင်းတယ်လို့ပြောပါတယ်အိမ်နောက်ပိုင်းမှာနန်းခင်မြလည်းကအပြင်ထွက်ခွင့်မရတော့လို့အိမ်မှာပဲတမန်မန်ဖြစ်နေတာလို့သတိပြုမိပါတယ်ပြီးတော့အချင်းနေစားတယ်အမားရေဘူးကြီးကျမမတင်ကားလို့စောင့်ကြည့်ရတဲ့အထိပါကျမသူ့ကိုမေးပါတယ်နင်ဘာဖြစ်တာလဲဆိုတော့ဘာမှမဖြစ်ဘူးတဲ့အချင်းစားကျင်သေးရှိလို့စားတာပါတဲ့
jemale ayo sesho lay dabo. Ayi cene ya tuwa tudu caca pinjalo tija bari bui. Jemaru agen makhede luba. Jero jemaru nyalo tu tija raba. Ayi cene ya ta jemaru cobi ti mesuin dilu ati zone ti mama hubau. Tu diro kemia etemi wedare so kemia etemi tu piane yale. Mania jemai lai ne awi di shabu tu yu tuarele. Shabu biro jemar temio tu lewe lay dani mama. Tija lo jemar temio wedare tuwe. จะมาเสียเมฆพิมีบาร์เลยเขมรสนาพิโรเทมากูเจอแต่เนี่ยมันมีอยู่ส่วนหนึ่งไม่บาร์เลยเนาะเขาบาร์เลยบุยไอ้เจนัวมันมีว่ากูเองเนี่ยบ้ามีพ่อบีมามันมีอยู่สนาเลยอ๋อมันมีว่าสนาบีแล้วเนี่ยเขาบาร์เลยบุยมันมีอยู่สนาเลยจะมาเนี่ยมาไอ้เองก็ตัวละมันเปียบเอาก็เลยตัวบีโรเทมีบาร์เลยเทมีเห็นเช่นใจเลยเช่นเปียบีบาร์เลยทำไมเลยที่แรกสนาวกูเจอแต่เนี่ยมันเด้งอาเซียนเนี่ยมาเที่ยวเลย ยังก็จะซาร์จซาร์เนี่ยลากไปบีโร่นั่นเดนี่มาซูซูเชียช่าฟงโก้ท่านเจ้าสกามูฮาเดลีฟงโก้ก็อยู่หน้าทางไล่บาร์เลยแล้วเขาเก็บเยอะแบบนี้ก็เลยยิ่งสกายเยอะขโมยที่บ้านเนี่ยสกามูจะนอนอยู่ในเซียงวันเสาร์วันนี้บ้างมันนี่อยากพูดอะไรไม่ให้เรื่องยิ่งค่อยเสียดีมั้งลูกเอ้ยลากไปบ้างล่ะอ๋อก็ไม่ถอดจะนอนคุยเจียนลากไปบ้างไหมเสียงวันนี้ก็ฟงเจ้าตัวเก็บบีสกามูก็เช่นเช่นไม่ซีอุ่งก็ตัวใหญ่บาร์เลยสกามูจะลาหนา
Falesia, te dua kuing ala si dia teridau, duit haja lebiak. Pia pia, cima pia li. Sekarang muka jujumia pia bi, cokida maligo, nama aje masa mana julon soka biro, kuing silaro ataku jenshara jau, buwi ole doa pia bari. Nauduku si dia sekarang muka, Falesia, kama liya mati ma, kama sesetare lekana pire, memaguma yauja to bule tuya bari. Yudha nama atakani sese mabe, Tui ini ne julung doa ke dia. Aku tuh si jadi ne betah biro. Jono dia wen sejajar ye bimam. Sekarang mu malay lusi alu di si melu cemai. Biar ni biar lu jawab biar. Okay, jitu bahasa. Jodan gua sekarang gua kolai bi. Sekarang mu ga megong ni teku bi teku mewari. Jodan galai, mizu mian megong ni gua tidi ni ni ne pike biro. Nangin mian le tui gua macam macam lara mana jau. Mide suli pide tu kiri gua timi dale mana jau. Teka dale kiri dia ne tu alam ane kani ma. Temehi cepiu birale, mana jau? Tapi me toki dia malai pih tenaga galuelo. Lewa seni jau mati mage bulu sugi bi, ne malai dia luwe tabo thagi dale. Jodanga lewa segamama, di jansun le jodango sele cuda yama. Di jai mabe tawe mu sejoi kenego wenabi do, sekamu go lepiu labi. Hi, baru lule. Jau tenang jua kembali lu kore dia jau labare. Nanghe mian le adakian le pada bi do, terhin bijin lule. Hi, hola. Ile ne meya kebli no ho bare online dulu le ko bare kemya eh ta ga blaw le kwa 33 ne ba ko du myo wa taung yu ba bya boda ba da ko ge bare eh kaum mi akhu te de nan khe myaw le atak khan ne patat pi lo ti ti mya a long pyo bya be di lo ba kemya ai nya chano ye maung ye yun naw ngon ya thwa khe bare a lan ma nan khe myaw le ne tu ye tang nge chin ma myu ye yo ja tan thon wa nan khe myaw le yo kho daw la myin lai bare a la chaung chano lo le ma tin ga lo naw ga lai pi lo chaung na ba แต่หนูอ๋อนั่งเห็นมีอะไรอยู่ขบิดอ๋อเจ้าทุ่งเนี่ยปากงูเนี่ยแต่หนูอ๋อเองตัวทุ่งเนี่ยวายมีอ๋อเอเชียตะวันเนี่ยดีบ่เลยนั่งเห็นมีอะไรอ๋อเอเชียวายมีมาไทยนี่บ่เลยนี่บ่มองเห็นหนูช่องจีเนี่ยตัวทุ่งว่าล้วงมาเยี่ยมอยู่ละตัวทุ่งเอเชียจีเนี่ยบ่จันทร์เราช่องเนี่ยไปเยี่ยมบ่เลยอืมมองเห็นหนูช่องนั่นเลยตัวทุ่งสีเดียบ่เล่ากว่าเลยใครมาเยี่ยมเนี่ยเปล่าบ่หน้าผาลงน่าดูสีมาบ่เข้าไปเอาสีบ
ပြီးတော့မိုးကရင်နဲ့ပတ်ပြီးတော့ဦးမြင့်အောင်ရဲ့ချန်စီယိုနဲ့တင်လာပြီးတော့မှပြစ်ထားခဲ့တာပါကျွန်တော်တို့မြင်လိုက်ပါတယ်ခင်ဗျနေပါဒါနဲ့မထိုးခင်မှာနန်းခင်မြောင်နဲ့ဘာလို့ကြသေးလဲဘာမှမလုပ်ပါခင်ဗျတပည့်တက်ကြတာပါမင်းမျက်စိအမြင်မလို့လားမရင်းချစ်တာမျိုးတွေဘာလို့လုပ်ကြသေးလားအဲ့ဒါတော့မလုပ်ခင်ဗျလုပ်ရင်လည်းကျွန်တော်မြင်ပါပါကျွန်တော်နေရာတိတ်ဝေးတာမှမဟုတ်ပဲနှ
ဟုတ်ပါတယ်တုံးချက်ပါဟုတ်ပါတယ်တုံးချက်ပါဟဲ့လောင်မတွေ့တဲ့ဓာရင်ရနှစ်ချက်တည်းကွာတုံးချက်မဟုတ်တန်ရာတုံးချက်အနဲ့ပထမဓာရင်ရကိုပဲနောက်ထပ်ထိုးတဲ့ဓာရင်ရတက်တက်ထိုးမိလို့တန်ရာနှစ်ချက်ပဲတွေ့တာပါလို့မင်းစင်ကြီးတက်ချင်သေးလားမရဘူးကွာဓာရင်ရနှစ်ချက်ထက်နေလဲဆရာဝန်ရသိ
ကျွန်တော်နဲ့တည်တဲ့နန်းခင်မြောင်လေးကတငယ်ချင်းမှာဝါသနာချင်းနဲ့တွေ့ပါတယ်။သူကအဆူဝါသနာပါပါတယ်။ကျွန်တော်ကဂီတာတီးတာဝါသနာပါပါတယ်ဗျာ။ကျွန်တော်ရောက်မှာထောင်းထားတဲ့အရက်တီးဝန်းလေးမှာကျွန်တော်နှစ်ယောက်စလုံးအတူပါပါတယ်။အခုလိုအသက်ခံရတော့ကျွန်တော်စိတ်ထိခိုက်ပါတယ်ဗျာ။ဟုတ်ကျွန်တော်အမှန်တမ်းပြောပါမယ်ဗျာ။ကဲပြောမင်းမှန်တယ်ဗျာ။အပေါ်လူတွေကမလို့ချင်းတော့။ဟုတ်
ไอ้อาเจ้าสกังอ่อนตั้วไปแล้วดีมูก็ไม่มีเลยตะดาจ่อทุนเนี่ยตู้เยกองนี่โหลตั้วเปียวซะโหลจนเราลาดาบาเปียจนเราขึ้นแล้วบ่ผู้ยิไม่ยอมเองเปียวหลูยิไม่จีบาเปียดีมาแกบลิดีมูเนี่ยปะตะไปแล้วเมนตีถ่าเราชื่อเลยลงอาเทนดิรอเมนตีถ่าเราอะมันไหนเปียวมั้ยซะงาไม่ยอมตะตะญาญๆสิ้นซาไปมั้ยงาโหลูเลยจ่มั้ยซะเนาะซอรี่เปนเนาะเมนไทเนี่ยเมนแกมั้ยนังเหี้ยเมียวเลยยิงโหขึ้นจิรอตะรีดางาลาชื่อเนี่ยตุยอ
Okay, main balu tu nasi orang tanah itu macam ni. Kami orang senja buat, cint tanah ini. Kebeli ko senja orang bicara tanah ini mah, cawu ko cawkan ni kat topi ro, cawu ko nama ni nenek cint sekarang mu ko cint bari. Main orang biasa sih lo cawu, okay biasa bui. Jual luar itu jual dari, amu ne pasi macam ni, main bawa pungca ni. Di ni senja main duka jual dulu. Ya, main orang tak kubiom, main di jalan lah. Nakem yang lain, lawan mion esia wni ga jengkau sisi tu. Teri dah, ngala dah tu yar. Ela jang nakem yang lain teri tu ha, tu iza be piang. Tu iza betul esia mendi lah, mendi embo. Mimi biau usan o, mimi kaya lima no. Teri alun ne dia usro, alun le matenai. Mimi a usan mijo lusi a si jau lu. Kuba kena mami no yar kebli sura kong xiao ni. Mimi jau ni jabi lo piori. Tiap orang esia mimi thong jama ti jai no. Kaya makan yang ti jai nau jai ni. Nakem yang tu ya pupa mijo jian si jau suwe gua. Hola, lu le biau wang. Mereka belum sombong mana. Jono tanah itu senang dengan pelbagai budi. Jodoh kami ada yang kena, sekarang muka kuih biu pelai pare. Lainsham lari, jauh kemalui ye panen denga, terasa ni labi. Sisi ye kena mah je labi, tegakku panai de kama, kembali ye mian lari ka, siwe labi siro biro. Belum lagi kembali, tanah ibi doa, mien senang lo bibi lah. Hui, susu apa biar lecema, alam sisi lo, kau yang tuh esok hulai. Yunis yang punya sejarah ni mah tiling biar hari gua, jika mau berdua iba mula. Tapi no, di kau mana boleh? Berdua lewa, angsu boleh. Yang kau mian ni tada tu berani mah? Angsu sura, jono juga dah bah, jono ni sura ini dah je mah. Mian balu tu dah dah lulus tu yang, ciri wah boleh. Kebeli mula ugu mian suan itu, angsu ro ema punai dia kesi tanya, lulus sah lugu je biro nasun ini biar mibah ni. Mungkin mian dah jenguk suni dia dan singu tu kong kong tiba ye. Asuro, susah nak temu hol, ni ni wen shui lem hol. Tapi mem tu lalu ni ni adang kau ni, asuro bayi ni tu ye tengah je, nangkem mialui. Baudu ko cahaya ni, jualan dah cahaya angzo engo tu gula kebari. Angzo penarik kesi adanga nila lili, puji lili ni. Kebeli ini ko mau ni be, angzo balu ni balu lu tijin aja. Adang jalan ekane ko, tiang bauga cang cilai de kamaro, tu du ko long sekane tungdua ya bari. Tian Mao Ga Chang Ji Mian Mian Long Gu Chen Chen Kua Bi Du Li Rong De Se Se Dong La Bi Ro Ai Nao Ma Ai Ye Nao Gu Alu Lu Shui Mi Ye Tua Pie Tua Ya Ba Le Ai La Ba Bi Bu Ji Ye Niu Gua Mian Ba Dui De Su Mian Biao De Ma Ma Bao Ba Dui Da Le Chen Nao Dui Da Ang Sun Ne Nan Ke Mian Lu Ya A Ke Ne Ma Li Mian Lu Miao Biu Mu Se San Ni Ya Ba Da Jiao Nan Ke Mian Lu Ye Gu Wen Ya Ang Sun Ne Nian La Bi Pie Me Lu Chen Nao Biao He Da Ba Mian Dui Da De Jin Ne La Ma Ho Bao Nampak jenuh, eh kan ni bapa? Eh, jenuh bego. Nampak jauh main bahati deh. Tiada lagi yang sebab bang. Teka si dia balik boleh. Balik gua. Nampak yang ni temennya pelan ni luar biro. Angsu ni tu jawab yang terdahar lagi tu balik. Mana jero? Nampak yang ni temennya terin jalan apa? Cuma kembali. Timu mah Maya. Jika memang tadi pilih dua, Maya ye jira tadi pilih. Main dengan jenuh tiada ha. Nampak jenuh masalah ni luar macam pilih dua. Main ni ni mubah, macam ni jenuh lah.
ကျွန်တော်ကိုကြည့်ချင်ပါလေဗျာဧဒါဆိုရင်မင်းဆန္ဒရှိမယ်ဆိုတော့တရားရုံးမင်းကိုယ်တိုင်သွားပြီးတော့ကျူတင်ထွက်ချက်ပေးရမယ်ဟုတ်ကဲ့ကျွန်တော်သွားပါမယ်ဗျာငါတို့ကမင်းကိုတင်းကြပ်ခိုင်တာမဟုတ်ဘူးနော်မင်းဆန္ဒရှိမှသွားကျွန်တော်တငယ်ချင်းကိုတက်တက်တရားခိုင်ဖို့ထုတ်ရမှာကျွန်တော်ပါဝင်ရမှာဆိုတော့ကြည်ကြည်နဲ့နဲ့ပဲကျွန်တော်သွားပါမယ်ဗျတစ်ဆက်တည်းပါပဲကြော်တူးကိုအကျုံခန်းထဲကထု
ကိုရင်မှာကြွေးကြောင်းသွားပြီးတော့အပြင်မှာထမင်းဝင်စားပြီးတော့ရွာလေးကိုထွက်ခဲ့ပါတယ်။အောင်စုအင်ရှိရောက်တော့ကဆက်ဖွင့်တဲ့ကြားနဲ့တချင်နားထောင်မယ်လို့စိတ်ကူးပြီးတော့ချန်နေဝင်ခဲ့ပါတယ်။အဲ့ဒါယုဒီရဲ့အိမ်ပေါ်မှာတက်သေးပဲနဲ့ထင်ရမောက်ကနေကဆက်တန်လာရဆိုခြုံကြည့်တော့အောင်စုကနမ်းမြလွင်ကိုအိပ်ရာပေါ်မှာပြုတ်ဖယ်ပြီးတော့သူ့ရဲ့နဖူးဆန်စာလေးတွေကိုတူရီယာနဲ့တက်
Angzu ene weno. Ena mateng alu tiyan moga chongji do e ya boma. Angzu ne nankhe miyane no neyao. Emi alu miyo sasa niya duya baari. A jang di dekaale ee mo mende pene jano piyange baari. Di jang jano balu akuma piyo le suro. Jano jang lutu peta duka yama suru ma piyo ge da ba. Akuma ma leo da lu jano miyane daim piyo da ba. Aku min piyo ge de lu. Di ya yu ma yo tati khan pi ne la. Ok, jano tati khan pi ne maari. Gabli ne joru ye trezo je ya. Dia kan Angzu go pan lai bi. Sekan ko la bi ro. Pan chou ta lai baari. Hey Angzu. Mei ya ngaru ba mei goma tou siya ma lu. Ngaru mei de mei gom mei pi no. Nankhe miyang liyo tata. Mei su de tau taari ngaru ya taari. Mei wun kem la. Jano wun ma kem bui. Jano tata ni mho. Da siya jang li ma siu. Di goma liya doki da li ba. Di yo alam wa tanari. Chit de. Jano le du ba wei. Ayi jama ka ba wei. Bui ru jano ma diya su sui da ba. Angzu bongzhen ga. Liu liu ne wun kem mei bongzhen ma ho. A jau gen nye ne bi do. Tu wun kem lao pan ni ne ma pi bi do. ยังกูมายาโรมาบ้าอะไรนี่มาเว้ยมันเรื่องใดเสียดอเยสกันก็เจ๊เจ๊จีเดียวยาวลาบีโร่ตามเวมูก้าเสียดอเยสกันเนี่ยเวมีโร่สักแค่มูก็ตื่นบ่บ่าเลยเว้ยมันเรื่องใดเสียดอเยสกันเจ๊เจ๊จีเดียวเดียวตัวจีเอพังวันเนี่ยยาวลาบ้าเลยจะน้องเอาไปไหนมาเนี่ยเรื่องเล่มูดีแค่ผมพันธุ์สีเปียบ่บ่าเลยเอาอีงาคู่ไปลากันไหมวะอีวะดูเลดีมาลูดามูดกูจะลูดีมีฮันนี่ละทำไมมองยังกี่สาเลยเดียวตัวจีกูเนี่ยพังวันเนี่ยทบิเลยด่าสูรลูบียาม
有的没得看下不了。要了下不过这看我们看的哟。这种新闻的有的没批评了这看跑出步开开批评的时候看批评的呀对上对个步这个新的人跑下不了。没有得的这看没有人跑出不一样没了没变来。不必说面貌的不一。这个看的呀这看的一件的苦压倒不了。这就会看看昂说叫这边一旦接近的接着接着所谓能够靠不了。面试特别没表皮，谁在事情里都来帮你。马总呢 ？OK 喂，早晨老杨，没苦接近的。OK， 今天你愿意对你吗？能给苗里让对点点吗？对中对个不？接我身体中跑脚，没没在干。今晚能给苗里？没有啊，接我去的。没有在这地看我，没个人跑出背路，冬天冻啊比较好不了。喂，这种聊天没多有表，多要马里你问的哟，我提他来身体表，再看路提他说。对家我爱那么问你啊，是吗表？我对爹叫嘛表的，表兄说呢，这对侬他爸的表。咦，打扰我，爹对要问你心里面说呢，对家他不，他叫呢没用啊，单位不要不，没叫什么多有损，破坏扩大。哎，你那现在嘛，也得借孙文呢培养那边着，酒店实在差了一点，孙文那个是看木过，不会经常楼开比外。咦，表王，没不留楼开的，南京庙里老李啊，对个不，这位神快比着，嘿，南京庙里。你用个好的教育的，你用打开电看路在的猫，你过来跑不一样的表来吧的，搞没过，把你出家的嘞，哈，我表把你老婆子耶，这种魁梧的你天天家里的表，我一天在你眼里的他比我变马的，这家伙难看苗的问你啊，都打开电看我拉比我克来啥钱嘛，真的吧的不会，没有人真的吧，人家没没脸子要，谁家这边的要，等一跑你呢，我有个 DBT 电力开比着，这啥，伢那啥表拉开比皮皮着，这看木个单位家也包一个。这个马年代算的当晚天上午九点一枚比他晚的。那一个生了来土楼妹这点吗跟着过来谁就会是跟那马恰他比多而且马朋友们回家能给苗人过来高老贵生吗的亲属一旦对他的毛钱苗叔叔的亲吗而且马那一意思个
สนนัยที่ดีแต่ส่วนมีก็เช็คเปล่าล่ะพี่เยสแกนเย่เลี้ยเส้นไม่เข้าโลโก้เย่บอกเดียวก็ชาร์ลีเดียเข้ามาสแกนตะคุโลมองเนี่ยเมย์เพื่อตัวเขาไปเลยอ๋อทุสแกนตะคุโลไปลุ้มมีอะไรเปล่าเลยวะเยอะงั้นเขาเนี่ยบ้านไหนอะไรวะปู่เอ็นเนี่ยสแกนมุ่ยเอ็ดแต่ส่วนมาเอ็ดเป็นพินาเร่ก็เสกโก้พูนเนี่ยตัวก็พูนเลยพี่ก็เสกพูนตัวก็เอ็ดแต่เนี่ยมีเข้าโลโก้พูนเนี่ยส่วนนี้พินาเร่เข้ามาพี่เบี้ยเจนเอ็
Sekarang betul di sini soalnya. Yang lain gua, ada orang tega mana gua? Jawab apa? Tu jenol tera apa? Jenol wenya apa? Jenol ke jawab apa? Tu lana bia. Sekarang ni kalau milih lina ke bia, sekarang muka sejauh ini kan dogo pun, kan ni wenya bia. Angsu ka, miao li bia jenol bia. Tiada naujai, jauh tu bia. Shopee di ruang ni mai. Main wenya macam tak kira. Oke, tak kira apa ye? Jenol wenya apa? Tiada tu jisih mai yo. Kau ni bia ni lah. Oke, bia mai. Di bia tengah ye bia le, jenol macam ni ni apa? Mi bari bia le mi mau juga mau. Tu jenol tak mila. Jenol mau bari bia. Oke, bang, ini mau berita tu nasiin ke hari selain ni garo. Miao ini main nelayan dah sura selain ni ku nasiin ke hari bia bari. Selain bia le, kulo miao. Sekarang saya bayar selain kau miao sahaja tinsel bima mau sahaja nasiin abi cawang bia. Berita miao alam eh. Sehi cina jen kui cima jenai pisang bia. Siwa le lama miao tu de cima cawang bia.